ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့အတင်းပြပေးခြင်းတဲ့သတင်းအကြောင်းအရာလေးတွေကတော့နိုင်ငံရေးထပ်ပေါက်ပိတ်နေသည့်မြန်မာနိုင်ငံဘန်ကီမွန်နေပြည်တော်လာရောက်ရင်အထူးလို့အချင်းယူစီစဉ်ဖိတ်ကြောင်းနိုင်ငံတော်၏အတိုင်ပင်ပုဂ္ဂိုလ်တောင်ဆန်းစုကြည်နှင့်ဘန်ကီမွန်တွေ့ခွင့်ရမလာဆိုတဲ့သတင်း ကန်အလီနေရိုင်းယာပီကကော်လန်ပူပေါင်းစစ်တောင်းစစ်တပ်စခန်းတွေကိုတိုက်ခိုက်လက်နက်တွေသိမ်းစီရမိတဲ့သတင်းပီတီအက်ဖ်လူငယ်တွေကိုစစ်တင်နေပေးနေတဲ့တီအန်အယ်တပ်ဖွဲ့ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ပြပေးကြပါရစေ။ ကုလသမဂအတွင်းရေးမှူးချုပ်ဟောင်းဘန်ကီမွန်အေပီလာ29ရက်နေ့ညနေ6:30မိနစ်အချိန်တွင်နေပြည်တော်လေးစိတ်တို့ရောက်ရှိလာပြီးဘန်ကီမွန်ရောက်ရှိလာသည့်သတင်းကစစ်တပ်အတိုင်းဝိုင်းအတွင်ခရရိုက်သွားခဲ့ပါသည်။နိုင်ငံရေးထပ်ပေါက်ပိတ်နေသည့်မြန်မာနိုင်ငံအာဏာသိမ်းပြီးချိန်မှစတင်ပြီးကုလသမဂအာဆီယံအစအရှိသုံးအပီပီဆိုင်ရာတန်တမန်များကိုငြင်းပယ်ခဲ့တော်လဲကုလသမဂအတွင်းရေးမှူးချုပ်ဟောင်းဘန်
အထူးလို့ဝယ်စွာဖြင့်အချင်းယူလောက်ဆောင်ခဲ့ပြီးတရင်ဌာနအနေနဲ့ဘန်ကင်းမောလာရောက်သည့်တရင်ကိုရဲ့အနေနဲ့ငယ်အလိုမှတာတရင်ရရှိခဲ့ခြင်းဖြစ်ပါတယ်။ဘန်ကင်းမောလာမယ်ဆိုတဲ့တရင်ဇုတ်တင်မတိခဲ့ရပါဘူး။ရောက်လာမှရောက်တဲ့တရင်ကိုကြားရအောင်ဒီတစ်ခုကတော့တပည့်အတိုင်းဝိုင်းမာအောင်ဇုတ်တင်မတိခဲ့ရပါဘူးဟုတရင်ဌာနကဖော်ပြထားပါတယ်။ အထူးစင်းလုံးကလေရင်ဖြင့်ရွှေတာပိတ်လာရောက်ခြင်းကုလသမဂ္ဂအတွင်းရေမှုချုပ်ဟောင်းဘန်ကီမိုနီအဖွဲ့ဝင်၅ဦးဟာအေပီလာ၂၃ရက်နေ့ထိုင်းနိုင်ငံဘန်ကောက်မြို့မှာစင်းလုံးကလေရင်ဖြင့်ထွက်ခွာလာခြင်းဖြစ်ပြီးမြန်မာနိုင်ငံသက်တုံးရောက်ခြင်းတွင်လေရင်ကိုရွှေတာပိတ်ထားခဲ့ပါတယ်။ဘန်ကီမိုနီအဖွဲ့ဝင်၅ဦးကိုတည်ဆောင်လာသောအထူးစင်းလုံးကလေရင် HSCPA, B35-03, ဘန်ကောက်မှာနေပြည်တော်လေးစိတ်တို့လာစဉ်ခရီးစဉ်တစ်လျှောက်လုံးရေတာကိုပိတ်ထားခဲ့ပါတယ်။အေပီလာ၂၃ရက်နေ့ညနေ၆နာရီကျော်အချိန်တွင်နေပြည်တော်လေးစိတ်တို့ရောက်ရှိလာခြင်းဖြစ်ပါတယ်။ဘန်ကီမိုဟာအေပီလာ၂၄ရက်နေ့ညနေပိုင်းတွင်မြန်မာနိုင်ငံမှာအထူးစင်းလုံးကလေရင်ဖြစ်ပြီးပြန်လည်ထွက်ခွာသွားမည်ဖြစ်ပါတယ်။ဘန်ကီမိုမလာခင်တရုတ်နှင့်ထိုင်းတပ်တမန်များလာရောက်ခ
ကျွန်တော်တို့ရဲ့ဒေါက်တာဟောင်းဦးသိန်းစိန်နှုန်းနဲ့တွေ့ဆုံခဲ့ကြပါတယ်။အပီလာ၂၁ရက်နေ့တွင်ထိုင်းထူဝင်းစီကျောင်းနှင့်နိုင်ငံသားရေးဝင်ကြီးဖြစ်သူနေပြည်တော်နေချင်းပြန်လာရောက်ပြီးအကြံဖက်မြောင်လိုက်နှင့်တွေ့ဆုံခဲ့ကြပါတယ်။ထို့ကရေးစင်များတွင်ဖြစ်ပေါ်လာပြီးမှတောင်းဘန်ကီမိုလာရောက်ခြင်းဖြစ်ပြီးဘန်ကီမိုအနေဖြင့်လည်းမြန်မာအရေးကိုချောင်းဝင်ပေးရန်ရခင်ကလေးကကန
Hong, Ban Ki-moon Hong, Myanmar nation twin NCA pwe, Pin Long Yin Nya Kan do twin, Atit Tat ti a phit ta ya phu ya, Myanmar a yin na patat pi, a lung yin ni chaw win tu le phit par de. Lat shi phit paw ni do nangay yi a che a de twin, Dong San Suu Kyi a pa a win, nangay khaw saung mya ko sit tak ka ma ta ya phan si tha chin, Phit tu thong paw mya sa ko sit tak ka ta phyan ni chin a che ni mya ko Ban Ki-moon ti shi mi ma ma lwe a kan pin phit par de. Thu thu do a che ni mya twin lu ta a chan phan sit tak ko thi twe sat san chin i naw kwe twin, nangay yi a ya win yaw phit shin ni nai kwe mi ya le yin, Ban Ki-moon Myanmar nangay do la yaw nam mi ma ho hu sat tak a tan wan ka so ba de. Kula ta ma ka a twin yin mu chaw lok khet tu a ni ne Myanmar nangay yi a che ni ko tu ti ni ma be. Di a che ma ro nangay yi a ya phit shin ni nai kwe mi ya be do tu la me ma tin ba bu. Aku di ta khaw khyi se ma Dong San Suu Kyi ne twe kwin ya nai da lo, twe kwin mi ya yin le naw ta khaw twe ya ma twe kwin ya nai me tin ma de. Sat tak ko a ti a mat pyu yon ni ta khu de ne do Mr. Ban Ki-moon ga di lo a che ni ma Myanmar nangay la yaw ta myu do lok me ma tin ba bu hu nin mi ro sat tak a tan wan ka so ba de. မျောလင်းတော့ဘန်ကီမိုခရီးစဉ်မြို့သူပင်စိုးစေကမှုဘန်ကီမိုအီမြန်မာနိုင်ငံခရီးစဉ်သည်မြို့သူကမှမျောလင်းပေရုတ်တရက်ဖြစ်ပေါ်လာသောခရီးစဉ်ဖြစ်ရန်ဒီကနေ့ဘန်ကီမိုမြို့သူနဲ့တွေ့ဆုံမယ်ခရီးစဉ်အပြည့်တွင်မြို့သူကြီးညာချက်ကိုထုတ်ပြန်မိကိုညချင်မပြန်စောင့်ကြည့်ရမည်ဖြစ်ပါတယ်ဘန်ကီမိုဟာကုလသမဂ္ဂအတွင်းရမှုချုပ်ဟောင်းတအူးဖြစ်ရန်သူ၏ကုန်တိတ်ခါနှင့်ရည်တီချက်
ပြည်သူများလုံးဝလက်မခံနိုင်တော့သည့်အလုံးနာကျင်းမုန်တီတီအခြေအနေတို့ရောက်ရှိနေပြီဖြစ်ရန် ဘန်ကီမူအင်းစစ်ဆေးညှိနှိုင်းမှုများအလုံးမဖြစ်နိုင်ဟုတုံ့တက်မှုများလည်းရှိနေပါသည်။လက်ရှိတွင်မြေအောင်လိုင်းဟောင်းနိုင်ငံရေးထပ်ပေါက်ပိတ်နေပြီး၎င်းရဲ့ရက်စက်ရုံမှတပြတ်မှုများကြောင့်တချိန်တွင်အရေးယူခံရမည်ဖြစ်ရန်ဘန်ကီမူဟာမြေအောင်လိုင်းအတွင်ရင်းမြစ်နေချိန်ကောက်ရိုးတမြင်လှဆွဲခြင်းဟုဆိုနိုင်သည်ဟုနိုင်ငံရေးအသံဝင်ကတုံ့တက်ပြောဆိုထားပါသည်ရှင်။
ສະແຫຼະປີດົງກຽນອາລີນີ້ຣາຍໍພິກໍກໍລັນປູປອງຕັດພ່ວເສຈອງສະແດສະຄັນໂກຕັກໄຂແລະນະດີຕັ້ງຊີຍາມີດາຕຣິງໂກຕິມພ્યા ໄປມາຜິດປາໄດ້ຊິແກຍອະມິວຕາອະສີອະຍົງກຽນນູຕັມຫາຕົງອົກຊົງແນມຍີອະດິນສະກອງຊີຕັດສະຄັນໂກກຽນອາລີນີ້ຣາຍໍພິກໍກໍລັນດູຕັກໄຂແຂຍອງແລະນະໄຂຍັນດີຕັ້ງຊີຍາມີດາລູຣາຍໍພິກໍກໍລັນກໍອີປີລານະເສດຕົງຍານີມາທົ່ວປຽນມາໄດ້ອີປີລານະເສດ
do the yemu about a wink on the ute songong, Manetong nine wins a mat that webby song darelo, to be and jama pop jatawari. That were it against the council takang, and me want the natone, and me three delay, jittery nalene, chase mama, commando sing young delay, susubang connella thinks yami gabi, gain a lebu bound up webbaka, tika tenya yadu machibulo, rayo pico calling your topian jama pop jatawari shame. Celebrity, pity of Lungerigo sitting and pinny the and Alita Pursor at Ringo Timpiabi Map to Barishin. The Aumuta, Lumia Yetamron, Dian Alihal, Namasita Go says Union at Chibi, Sensin Taka needed Dian Dalena kind of Porta Web to Barri. Natana Satakuni, the Anathan Bina Maron, Democracy Yet Taiwemo, Dian Alita Puha, a Yet Barri in Ata Yapilla Barri, the Anashingo, Lenakan Kukan Tolambo, Doreka Tolare Pity of Lungerigo, Throne Mudema Colon Queen Pitara Abbey, Sipi Naru letting Sapi Nirabo, Dian Alisigani, Sipi Nathimbo Yalare to Redemo, Atana Salini Yerile. Pawari, Nasa Yagai Nogaro, Drojine Mount, Anna Timmy Tima, Sonoro Gong, Tolame Portanini, Sonoro de Tama, Sonoro Mutabi Sanama Janaibu, Sonoro Matola Naimu Sobi Mele, Sonoro Tanaina Tanta Niaga, Kunime Sobi Doma, Eddie Sikan Epsilara. Anna Timmy now, Lunga Tom Yamya, Taina de Tarico Tola Zabare, Lena Iane, Yatapi to Rico Tapiani Day, Anna Tings the Gansico, Lena Nepianta Yamelo, Turu Can You Tazarabang, Eddie Lunga de Goti and Ali Apa Awe, Taina Lenaka Apoetirigang, Sitin Nani Pini Bare, Titan Nani Adrine Male, Luye Yat, Sonoro Tom Yamya Suzan Nane, Listen Pinane, Sonoro Yetamha Konakugo, Iari to Doligo Pieti Nane, Don Abu, Sonoro Losha Mubu Hari, Commando Opoeri, တပ်ဖွဲ့တွေလည်းအများကြီးစောင့်ရဲ့နိုင်ခဲ့ပါတယ်ပီတီအက်လူငယ်တွေလက်နက်ဝဲဖို့စိတ်ဆက်ပေးနေတာတွေလည်းရှိတယ်လို့ဆိုပါတယ်ဒါပေမဲ့လုံဆောင်ရေးအခြေအနေကြောင့်အသေးစိတ်တော့မပြောပါဘူးရှမ်းပြည်မြပိုင်းကဒီအန်အယ်နဲ့မြန်မာအခုဆိုရင်တပ်သားခုနှစ်ထောင်ကျော်ရှိနေပါပြီအေကေ47အမ်22တနက်တွေကိုကန်ပြီးမြေကြောင်တစ်ချောင်းဖြတ်တန်းရင်းရန်သူအတန်ကိုနှာစင်နေရတယ်လို့တပ်ဖွဲ့တွေအကြားပ
ကျွန်တော်တို့အဓိကရတာကတော့ပြည်သူလူထုရဲ့စာနာထောက်ထားမှုတော်လိုင်းရေးအပေါ်မှာပို့ပြီးသဘောပေါက်လာတယ်။ခုနကကျွန်တော်ပြောသလိုကျွန်တော်တို့လူမျိုးတွေကျွန်တော်တို့လူငယ်တွေမြို့ထဲမှာရှိနေတဲ့သူတွေပညာတတ်တယ်လို့တစုံတရာပြောလို့ရတဲ့သူတွေတတ်တဲ့အများကြီးပြောင်းဝင်လာတယ်။တော်လိုင်းရေးလုပ်ငန်းတွေပြန်ပြီးတော့ပူပေါင်းထမ်းဆောင်နေဒါတွေဟာကျွန်တော်တို့အတွေတကယ်ကိုအမြတ်လို့ပြောလို့ရပါတယ်။ထိုင